ဇွဲရဲ့လှုပ်ရှားမှုတွေကိုကျွန်တော်လိုက်ကြည့်တဲ့အခါကျတော့တစ်ကဇွဲကအရင်တော့ easy သူ့ဘာလို့သူ online လုပ်တယ်ဘယ်လိုခေါ်မလဲဟိုလိုက်လွင့်တယ်အဲ့မှာလာပြီးတော့သူတို့တောခုပါဆိုခလေးလေးရင်းနေဂီတာတီးတယ်အဲ့ဒါသူတို့ပုံစံလေးတွေအမှန်တည်းတချို့ခလေးတွေဆိုရင်တကယ်ရေရင်မွန်ရှိမဲ့ခလေးတွေဒီဇွဲကလည်းပြောရရင်သူ့ပုံစံကတော့တိတ်တာဆန်ရုပ်မပေါ့ရန်ကုန်ကနေသွားတဲ့ပုံစံပေါ့ဒါပေမဲ့ခင်ဗျားမြောက်ဘူဒီတိုက်ပွဲတွေပြီးတဲ့နောက်မှာဇွဲနဲ့ဟို BB channel BB ဆိုပြီးတော့သူတို့စစ်ပီးတွေပေါ့ဗျာစစ်ပီးတွေလုံနေတယ်ထက်မြက်ဆိုရဲဟလာဘူကြီးထက်မြက်လာပါလားသူဦးစီးပြီးလုံနေတယ်အတန်လွင့်ပေါ့နော်ဘာခေါ်မလဲဟို YouTube အဲ့ဒါနဲ့ဇွဲနဲ့ကနှစ်ခါသုံးခါစကားပြောလိုက်ရတယ်တော်တော်ရင်းနှီးပွားပြီးနောက်ပိုင်းမှာဇွဲကဘာလုပ်လာလဲဆိုတော့ဒီ KNU တို့ကြံနေဟလာဒီ NUG ရလူတွေကိုဇွဲကဝေဖန်လာတယ်ဝေဖန်လာတယ်ကျွန်တော်ပြောပြမယ်နော်မြန်မာတပ်မတော်ကနေပြီးတော့ခင်ဗျာစစ်ပဲပြေးပြေးအဲ့တော့တပုံနဲ့ပဲဝင်မယ်အရာရှိဖြစ်သွားမှုတဲ့လူတွေရဲ့ IQ ကမနိုင်ဘူးဒါကျွန်တော်ပွင့်လင်းပြောပြတာအဲ့ကြောင့်ဒီထက်မြတ်တို့ဟုတ်လားဒီဘိုးကြီးထက်မြတ်ပေါ့နော် CDM ဘိုးကြီးပဲထားတယ် CDM ဘိုးကြီးထက်မြတ်တို့နေမျိုးစဉ်တို့ဟာတက်မတော်လုံးဝတကောင်နေနှောင်ချိုးမပြတ်ဘူးဒီကြားပြူစစ်ကြောင်းကစစ်ကြောင်းမူဇွဲနှုတ်ထွက်လိုက်တာဟာမကြခင်မှာအဲ့ဒီ PDF အုပ်စုတွေကြားမှာဟုတ်လားဒီပြောလို့ရှိရင် online ကို CDM ဘိုးကြီးတွေဘုံမှုတွေကြားမှာဟိုပြောရရင်လုံကြံမှုတွေဖြစ်လာနိုင်တယ်ဒါကျွန်တော်မြင်တာပါဗျာနော်တယောက်နဲ့တယောက်လုံကြံမှုတွေတက်ဖြတ်မှုတွေအချိန်မင်းဖြစ်လာနိုင်တယ်လို့ကျွန်တော်သုံးသပ်လို့ရတယ်အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ကြားဖြူစစ်ကြောင်းမှုကိုဆွဲနှုတ်ထွက်ပြီးနောက်ဖြစ်ပေါ်လာနိုင်သည့်အခြေအနေတွေကိုမြန်မာဟတ်တော်သတင်းတင်ဆက်သူဦးအောင်မင်းကသုံးသပ်ပြသွားသည့်ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်အကြံဖက်စစ်အာဏာရှင်ဖြုတ်ချရေးလက်နက်ကင်တော်လန်ရေးလမ်းဆက်ထဲပါဝင်နေသည့်ကြားဖြူစစ်ကြောင်းမှာကိုဆွဲဟာNUG ရဲ့တောင်ပိုင်းတိုင်းစစ်ဒေသ NUG COC လက်အောက်ခံကြားဖြူစစ်ကြောင်းမှာစစ်ကြောင်းမှုဖြင့်တာဝန်ယူနေသူပါရခင်လာပိုင်းကဖြစ်ပွားခဲ့သောကော့ဂရိတ်မြို့အောင်စရစစ်ကြောင်းနှင့်ကြားဖြူစစ်ကြောင်းကြားဖြစ်ပွားခဲ့သောတိုက်ပွဲတွင် NUG ဘက်ကလက်နက်ခဲယမ်းဖြင့်တင်းမှုမရှိသောကြောင့်အကြအဆုံးများစွာဖြင့်ဆုတ်ခွာပေးခဲ့ရကြောင်း NUG လူကြီးမင်းများဘယ်မှာနေကြလဲလို့မေးခွန်းထုတ်ခဲ့ပြီးနောက်ကိုဇွဲနှင့် NUG အုပ်စုကြားပို့တိုက်မှုတွေဖြစ်ပွားလာကယခုအချိန်မှာတော့စစ်ထောက်မှုရဲ့ပုံကိုယ်ရေးအရာမချေမငယ်ဆက်ဆံခဲ့ခြင်းကြောင့်ဟုဆိုကာ NUG မှာနှုတ်ထွက်လိုက်ပြီဖြစ်ကြောင်းစာတစောင်းထွက်လာတာပါဒီနေ့မှာပါကျွန်တော်တို့ထက်ငယ်မှာဆိုတော့ဇွဲကဒီကြားပြစ်စစ်ကြောင်းကောသူပြောလို့ရှိရင်ဒီစစ်ပွဲတွေကလည်းသူနှုတ်ထွက်သွားပြီဆိုပြီးအဲ့စာလေးစောင်းဖတ်ရတယ်အဲ့ဒါလေးကလည်းအကုန်လုံးဖတ်ရပါလိမ့်မယ်နော်ကျွန်တော်အဲ့ဒါလေးကိုကျွန်တော်ဟိုနင်းပြမယ်ကျွန်တော်ဖတ်ပြဒါအားလုံးသိပြီးလောက်ပါဒါပေမဲ့သိပြီးပြီဆိုရင်မဲ့အချို့သုံးသက်ချက်တွေမလုပ်နိုင်ဘူးနော်သုံးသက်ချက်တွေမလုပ်ကြောက်ဆိုတော့နှုတ်ထွက်ခွင့်ပြုခြင်းနဲ့ဒါနှုတ်ထွက်ခွင့်ပြုခြင်းဆိုရယ်စာပေါ့နော်တောင်ပိုင်းတိုင်းစစ်ဌာနချုပ်ဤ19ရက်8လ2024ရက်စွဲပါစာမှတ်3961ဘာညာဝရဒါတွေကသူတို့စကန်နေတော့ဘယ်နှရှိမှမသိဘူးစာမှတ်တွေကိုဝင်စာတွေကိုထွက်စာတွေကိုပောက်ကဲရှောက်ရေးထားတာဒါတော့ခင်ဗျားလည်းရေးလို့ရကျွန်တော်တို့လည်းရေးလို့ရဒါသူတို့တော့ဘယ်နှနေမှမသိဘူးနဲ့စာမှတ်တို့ယုံလေးစာတို့ကဒါတွေကထားလိုက်တော့အထက်ပါရည်ညွှန်းချက်အရတောင်ပိုင်းတိုင်းစစ်ဒေသကွယ်3အာကြားပြူစစ်ကြောင်းမှုအဖြစ်တာဝန်ထမ်းဆောင်နေသောရဲဘော်မန်းဆွဲကိုပိုင်မှတ်ဘာညာပေါ့ဗျာဒီတာဝန်မှနှုတ်ထွက်ရင်တင်ပြလာခြင်းပေါ့တက်ဆိုင်ရမှာခွင့်ပြုပြီးဖြစ်ပါသဖြင့်၎င်းကယနေ့မှစ၏ပြည်သူ့ကော်မတီတက်မှအဖြစ်မှနှုတ်ထွက်ပြုသည့်ဘာညာပေါ့ဗျာဒီလိုမျိုးရေးထားတယ်ဒီလိုမျိုးအဲ့မှာကျွန်တော်တို့လက်ရေးမှုတစ်ခုသွားတွေ့နော်လက်ကျွန်တော်လိုက်ရှာချင်လက်ရေးမှုကဘာလဲဆိုတော့သူနှုတ်ထွက်ခွင့်တင်နေတာဗျာနော်သူတို့တောင်ပိုင်းတိုင်းစစ်ဒေသခွဲ3နည်းသူအကြောင်းအရာတဲ့ကြားပြူစစ်ကြောင်းမှအပြီးတိုင်နှုတ်ထွက်ခွင့်တင်ပြခြင်းနဲ့ရဲစွဲဟာ16 9 20 24ဆိုအခုမှ6လပိုင်းမှာရှိသေးတယ်16ရက်9လ2024ဆိုပြီးတော့ရေးထားတယ်ကျွန်နေမှာတော့ဒါပါအထက်ပါအကြောင်းအရာနဲ့ပတ်သက်၍တဲ့ကျွန်တော်ရဲဘော်မန်းဆွဲကိုပိုင်မှဘာညာစမကလာပေါ့ကြားပြူစစ်ကြောင်းကြားပြူတက်ရင်တွင်တရင်မှုရာတို့ဖြင့်တာဝန်ထမ်းဆောင်ခဲ့ပါသည်တဲ့ယခုအခါတဲ့ဒုစစ်ထောက်ချုပ်ဤဆွဆွဲပြောဆိုမှုဖြစ်သောရာတို့လူချင်းနေတာဟုဆိုသောစကားအစိုးရကိုစော်ကားနေတာရန်သူကိုသတင်းပေးနေတာတက်မှ1235ကိုမယုံမကြည်မင်းဘာကြောင့်ဖြစ်နေတာလဲဟုသောပုဂ္ဂိုလ်ရေစော်ကားသောစကားများမင်းကိုလုံးဝမင်းလိုက်လုံးဝမလွှင့်နဲ့ကွာဟူသောစကားများကိုတဲ့မ
muiy tau sa pije ini amain be pungsan layau piosu jin abo. Nitamu masih doja, pidu kagwe ye, temro out tauin tansau melu tauin matansau luro badpi. No tauin biuyan tiba badi ni dah tapi zuele ye. Sway man, eh, banyak orang macam jira. Tahun mana sih cerita jauh sih di dah tung banyak, cakap sih cawan jira. Tapi tu apa jira? Tu apa labiora ka? Biora ni balas aku nak cino, no, dia macam pepiak itu lewe. Si tauchuk, eh, si tauchuk, si tauchuk itu sih biasa mule. Sudah biasa mule, sudah biasa itu sekarang ni ada. Yang lulu je ni dah lahu, sudah sekarang. Asuhan usahan ni dah lah. Yang tu buat rempe ni dah. Tambah titung ha. Kau mayu maji, main bahaja pun ni dah le, udah. Pogu isu gado sekarang ni ada, main life longa melu ni kuah udah sekarang. Macam gua ni mui tau sabi je, amai bepo ni layu piosu je, boleh. Ni tamu mesti bar, sesi tau juga. Mui itu segi dia kami itu labi orang, no. Piosu ni jenar gua, adi no tama kono bawa yapu le. Kau nak syagi beri, terus di no di unile pola, yang kan kau ni kau ni kau ni itu ali, di gulung yo di life ni nali di gulung social media ni pola, no di kau ni yang kan kau ni, terus ye, pewa izin dahulu, cakap dahulu ya, mesti kau ni terus ye, hala di terus macam si le, ari social media tu aji lah, ha si cawu ilu, pala kawaiu winji, kawaiu si jauh winji, terus nak kaya ni si jadi ada tada faham, dah me, mesti ni luaro, ha, tangaru ye. Tolan iya, puji bo, pumu bo, eh, kahwe iya uzi jauji bo, si tau jauji bo, jadi dah mewuri bo. Dah memang ini hari dekai yang real juga kawan dia. Kawan dia tu kemarin dah dia ni aje nego. Di kawan dia kono mula lah kemarin pelik kaya tuh bi mula, terdom yang ni hari pelik kaya tuh bi mula. Tapi tenang gua tu, apa suja dia kawan dia terharah tenang gua. Di kah ada aido gua, cina lu jauh de cimo no, aido jauh de cino gua, dekai tu jalan nabi nabi macam jin kaya lah, cawan dah tu lekong ni. Jauh na tu dia kau ni ada biar orang dekat tangan jauh na, tapi jono dah lihat jono biar orang jono balas tu, di kah aje, butuh dah lihat biar si biar si biar biar jono biar biar di zaman tu dia dua hari jauh na pada jono dulu memang jono lain saja, biar jauh na tu dia kau ni biar orang kiri no mono ko ya tahu orang itu ni lah itu ni baru, aikah ni video lom si kah misi, tu jauh na biar biar zaman ni macam ni senarai zaman ni macam kah me binyai ni luar dah, orang blue home le. Tama thay naik kami, biar di naik kami, kami cawat dah, be naik kami, kami cawat dah dah. Kami tegak balu kami, be ni kami, kami binya itu di sini masih do. Thay masuk ni dari luwe. No, ni tu no kan harus dulu memari pun ada, ni tu no alu kau mami. Thapa, ayam tu cawat tu lirian lepi ini sini, ngaran lepi ini sini, cawat dan tunga jala lepi ini sini. Lepas no, kurang sega jala lepi itu, dah kami cawat awe. Cawat minggu naik lu, minggu naik lu, no minggu naik besi ini cawat awe di di rumah kuli, kuli mana, tak kena senaga ni. Tu di sini tahun cawat ada biar masuk, alu no. Ini di kiri sekarang ni mah, di nyamah di bawah dia ni lari, cawan dah lu bau suai kau ni ya, hukum ni pi, payah dia kau ni, nabi lo, luka cetak ayah we, ayah mah betul na, tapi me media sih ayah we, tu tisau uniform banyak we biro, cawan cawan apa, cawan tem apa lah, cawan tem yang belah, ayah don evia dia sih ayah we, ayah mah nade lu ya, meniup meniup, di kau ni, ayah kiri ni meniup, bangau meniup betul ni, pak kiri ni ni lu sih, kau mian. Dini kau ni, nampak ni sebab itu itu dia kan, emak tua biar mana, kau dia kan amali, kau ini barat itu sekolah ni pihak awal, tahu? So, daga aje nama pihak dia. Agul lesi mah, kami ada tulen ni di Zuega, Zuega lu siapa muliu jono lighti dia kahjaro. Tiga Zuega aje nama easy. Tu bahan itu, orang lalu deh, belok kau mula, orang lalu ni, ayam lahir itu dulu toko bahasa kelili ni, kita di deh. Atau pun orang lili, mana ada cukup lili tu, dekat jiji moshi mac lili. Di Zuega ni biar orang tu bawa ni, tapi tasan yang mampu, yang orang itu ada bawa ni. Tapi memang kami yang mampu di Taiwan ni biar nama. Zuega ni, oh bibi chan ni, bibi tu biar tu si biar ni apa, si biar ni lawan ni, tamnya Zuega, la boi tamnya la bar. Tu uzi ni lawan ni deh. Atau yang mana, bahkan le, oh jujur, ada ni Zuega ni nak kata orang sekarang biar la. Tapi memang ini nak bayi mah di Zuega ni, ada tamnya tu usul ni, tato jeniwar. Toto jeni wa, dah cenderung amur, tuh tak piana. Toto jeni wa, toto jeni wa bi nau bayi mas, saya balu la le suruh. Di KNU lu, cene halah di NU ji alu dia, saya wibanari, wibanari. Cenderung bapa ame no, nama nama tamu orang ni biro. Kamu ada CP PB, kamu ada tabung ni bayu ame. Yang si pihat awal dia alu dia, aju a, mana itu? Dah cenderung boleh bapa.
အဲကြောင့်ဒီထက်မြတ်တို့ဟုတ်လားဒီဒီဘူကြီးထက်မြတ်ပေါ့နော်စီရီယံဘူကြီးပဲထားစီရီယံဘူကြီးထက်မြတ်တို့နေမျိုးစဉ်တို့ဟာတက်မတော်လုံးဝတကောင်တွေနှောင်ယုံမပြတ်ဘူးကျွန်တော်ပွင့်လင်းပြောဗျာဒီကောင်တွေဟိုဘက်ရောက်မှလူဟာဗျာခင်ဗျာမအေးရင်းနဲ့မိတွေနဲ့ကဟိုပြောရရင်ကို့အမြမအေးရင်းရှိသေးတော့မိတွေဘလောက်ဆိုမှမသိကြဘူးထားပါတော့နော်အဲ့လိုပေါ့ဖအေးရင်းနဲ့ပထွေးနဲ့အဲ့လိုမျိုးပေါ့ကိုကဖအေးရင်းရှိမှနေနေတဲ့အခါကျတော့ပထွေးဆိုတဲ့အတွေ့အကြုံမရှိဘူးဒါပေမဲ့ကိုကပထွေးနဲ့သွားနေလိုက်တဲ့အခါကျတော့မှဖအေးရင်းကဘလို့စီကန်းရှိတာဘလို့သားသမီးတွေကိုညှာတာတာဒါတွေဒီကောင်တိလားဒီကောင်တွေတိလားအခုထက်မြတ်တို့နေမျိုးစဉ်တို့မျက်နာတွေမှာခဏတည်တည်ဆရာကြည့်ဒီကောင်နေပါဇက်သေးကထုတ်မပြောတဲ့အရေးအယောင်တွေကျွန်တော်တို့အကုန်မြင်ရတယ်ကျွန်တော်တို့ပြောနေမျိုးစဉ်ပြောရတယ်ဆိုလို့ကျွန်တော်ကြည့်တယ်ဒီထက်မြတ်တို့နောက်တည်းဒီ CDN ထက်မြတ်ပေါ်တော့ဥသူ BB channel ဆိုပြီးလုပ်နေတာတွေကျွန်တော်အများကြည့်တယ်သူတို့ရှိမှရင်ထဲမှာအကျိတ်ခဲတွေတော်တော်များနေပြီအဲ့လိုအကျိတ်ခဲတွေများနေတဲ့အချိန်မှာဒီကြားမျိုးစစ်ကြောင်းအောင်စစ်ကြောင်းမှုဇွဲနဲ့တော့တွေးလိုက်အဲ့ဒီအချိန်မှာဇွဲရတယ်ဘာဖြစ်နေလဲဆိုတော့သူ့ရှိမှာတကယ်အကျိတ်ခဲနေရှိနေဘာကြောင့်လဲမြောက်ဦးဒီမှာရှုံးနေတဲ့သားကြီးနဲ့ဟုတ်လားဒီပြောရရင်ဒီအန်ယူဂျီရဲ့အလူခံခွက်ခေါက်ပေးနေတဲ့အုပ်စုတွေကမြောက်ဦးဒီမှာနိုင်နေပါတယ်ဟာဘသူတွေကဘာတွေဖြစ်နေပါလဲဆိုပြီးတော့အသက်ကအလူတွေခံနေတာခင်ဗျအဲ့မြောက်ဦးဒီတိုက်ပွဲပြီးနောက်မှာဇွဲနဲ့အဲ့ဇွဲမဟုတ်အဲ့ဒီဟိုနေမှာအဲ့ဒီထက်မြတ်ဆိုတဲ့ကောင်နဲ့တခြားသူတို့အဲ့မှာ CDN ဘူကြီးလားဘုံမူလားတယောက်ရှိသေးတယ်ပြောတဲ့စကားမကြည့်ไอ้ถ่แม็กก็ตูပြောနေတဲ့ action နေနဲ့သူ့မျက်လုံးเนี่ยတခြားစီဖြစ်နေသူ့မျက်လုံးမှာပြောလို့ရှိရင်ဟိုတခုခုကိုရှာတွေ့သွားတဲ့ပုံစံမျိုးไอ้ถ่แม็กဆိုတဲ့တရားไอ้ဘူကြီးถ่แม็กလာပါไอ้កောင်ไอ้ไอ้ပဲပုံစံကျွန်တော်အမြဲကြည့်နေမျိုးစင်เนี่ยဒီလိုပဲနေမျိုးစင်อ่ะဟိုအရင်တော့ကတော့ဒီဟုတ်လားဒီကျွန်တော်တို့ကရားပြည်နယ်ကိုဒီကရားပြည်တရားတွေကတိန်းထားတော့သူ့ရဲ့မျက်လုံးတွေကမှန်တယ်လုံးဝဟိုနေနေတောက်ဘယ်လိုခေါ်မလဲတကယ်မျောလင်းချက်တွေနဲ့တောက်တယ်ဒါပေမဲ့တရားပြည်နယ်ကြီးကိုလက်ရှိအနေထားမှာဟာလားလွိုက်ကော်မှာဟာလားဒီကနိုင်ငံတော်အုပ်ချုပ်ရေးတွေပြန်ဆလာတယ်ကရားကနေပြီးတော့ဟာလားဒီကြံတဲ့ PDF ဆိုတဲ့ကောင်တွေပြေးွားတဲ့အချိန်မှာအဲ့အချိန်ထိကိုကြံတဲ့သူတို့ရဲ့မီဒီယာတွေမှာကရားပြည်နယ်ကြီးကိုပဲဒါသူတို့ဒီ PDF ကတိန်းပြန်တိန်းထားလို့ဘာလို့လိန်ပြီးလွှင့်လာတဲ့အခါမှာနေမျိုးစင်တို့မျက်နှာမှာခမရတေချာသတိထားကြည့်အဲ့ဒီကရား PDF တွေကိုယုံကြည်မှုမရှိတဲ့မျက်နှာတွေကျွန်တော်တို့တွေ့ရတယ်အနာစင်သားကြီးစစ်သားဆိုတာနော်စစ်သားတို့စစ်ဘိုလ်တို့ဆိုတာစစ်ဘိုလ်တွေဆိုတာမြမတက်မလို့ train ပေးလိုက်တဲ့စစ်ဘိုလ်တွေဆိုတာစောက်ချင်တကောင်မှမပါဘူးဒါကျွန်တော်ပြုတ်နေပြောပါစောက်နေနိုင်လို့ sorry ကျွန်တော်တို့ကပြောရရင်တော်တော်အားကြတယ်ဒါပေမဲ့ငပဲ့တွေလည်းရှိတယ်ဗျာဒါထားနော်ငပဲ့တွေဒါမှတော်ပြီးဟေ့ဆိုတဲ့လူပါလေခမရတွေးတာခေါ်တာအစလုံးဝ bright ဖြစ်တယ်အဲ့ဒီလိုလူမျိုးတွေကအဲ့ဒီဘယ်တော့မှစစ်ပညာဆိုလည်းဘာမှမသိဘယ်နဲ့တန်းအောင်လာပြီးတော့ဘယ်စနဘုတ်ကပေါက်လာတဲ့အကောင်တွေနဲ့စုဖွဲ့ထားမှမသိတဲ့အဲ့ဒီလို PDF လိုနေရာကြီးကိုရောက်သွားတယ် KA လိုနေရာကြီးကိုရောက်သွားတယ်ဆိုတဲ့အချိန်မှာသူတို့တွေနှိမ့်မြိုတယ်လို့ခင်ဗျားထင်လားခင်ဗျားထင်မှားသွားလိမ့်မယ်တကယ်လက်တွေ့မှာကြုံလာမြင်လာတဲ့အချိန်မှာသူတို့ရဲ့မျက်လုံးတွေသူတို့ရဲ့မျက်နှာတွေထဲမှာရင်ထဲကအငွေ့အသက်တွေအကုန်ပြန်ထွက်လာခင်ဗျားသတိထားကြည့်အခုထက်မြတ်တို့နေမျိုးစဉ်တို့သူတို့လုံနေတဲ့အလုပ်တွေကိုမယုံတော့ဘူးယုံကြည်မှုမရှိတော့ဘူးခင်ဗျားသေချာသတိထားကြည့်ရီထာကြီးအဓိကကဘယ်နောက်ပိုင်းမှာလဲဆိုတော့ဒီဟလာ MNDA DNA တွေကလာရှုပ်ကိုတိန်းနေဆိုတဲ့သတင်းထွက်လာတယ်ပြီးတော့ဝန်ကြီးရောက်လာတယ်ဝန်ကြီးလောက်ရေဒီဘက်ကနိုင်ငံရေးနဲ့ပတ်သက်တဲ့အာဆီယံဒါတွေနိုင်ငံတော်အစိုးရဘက်ကအများကြီးထွက်လာတဲ့အချိန်မှာနေမျိုးစင်တို့ထက်မြက်တွေဟာတွေသွားကြည့်ဒီ PDF တို့အန်ယူဂျီတို့ယုံကြည်မှုမရှိတော့ဒီကောင်တွေလစ်တော့မှာကျွန်တော်သိတယ်အဲ့တော့အဲ့ဒီထက်မြက်တို့အုပ်စုနဲ့ဇွဲနဲ့အထီးတွေ့မှုများလာတဲ့ခါမှာဇွဲကလူငယ်သူကရှူးရှူးတန်းတိုင်းမဟုတ်တော့မဟုတ်ဘူးမဟုတ်မခံပါဗျာပြောရရင်တော့ဒါမျိုးဒါပေမဲ့ဟိုဘက်ကထက်မြတ်တို့နေမျိုးစင်လို့ကြတော့တက်မလို့မှအရာရှိလောက်လာတဲ့အတွက်သူတို့ကအချိန်တခုကိုစောင့်ပြီးတော့မျိုးချတတ်တယ်ဒါပေမဲ့ဒီဇွဲတို့ဘာလို့ကြတော့တကယ်တက်မလို့သားတွေလို့တက်မလို့ကအရာရှိတွေလို့ well train မဟုတ်တဲ့အခါကြတော့ပောက်ကွဲလွယ်ဒါဇွဲတယောက်တည်းမဟုတ်ဘူးနော်ခင်ဗျာဇွဲနောက်မှာအများကြီးရှိတယ်ဇွဲနောက်မှာသူ့ရဲ့ဇွဲဟဟလာတေတေရှင်တေဆိုတေရှင်ဆိုရှင်ဆိုတဲ့လူငယ်တွေအများကြီးရှိတယ်အဲ့ဒီကလေးတွေအကုန်လုံးကလည်းသဘောပေါက်သွားပြီအန်ယူဂျီရဲ့လိန်လိန်နယ်မှုနောက်တစ်ခုကနော်ဒီကိုမတ်နေမှာကျွန်တော်လိုက်ဖက်တော့ခင်ဗျားလိုက်ဖက်ကြည့်နောက်တစ်ခုကဇွဲရဲ့ခံစားချက်တွေမှာဘာရှိလဲဆိုတော့သူနဲ့အတူတူနေမှုရဲ့လူတယောက်ဖြစ်မယ်သူအမြဲထုတ်ပြောတာရှိတယ်လူမျက်ကြော်တို့နော်လူမျက်ကြော်ဆိုခင်ဗျားကြားမှာမျက်ကြော်ဆဲကောင်များဒီမှာကျွန်တော်နဲ့တခါဟိုနေ့မှာကျွန်တော်မြန်မာပြည်ရောက်တဲ့အချိန်မှာ user ဝင်လာ user ကဝင်လာပါလေကျွန်တော်တို့
ဦးထေးအောင်ရဲ့အဲ့ဟိုတယ်ပေါ့ဗျာထားပါတော့အဲ့ဒီဟိုတယ်မှာသူတို့ဒင်းစာရှင်းမင်းလို့ကျွန်တော်လည်းတစ်ခါတွေ့ဘူးပါကျွန်တော်အင်တာဗျူးလိုက်ပါသေးအဲ့တုန်းကမြတ်ကျော်ရဲ့အဆင့်ကဗစကားဦးတော်နတ်မမှန်တဲ့အဆင့်နော်ဗစကားနတ်မမှန်တဲ့အဆင့်ဒါပေမဲ့မြတ်ကျော်ကဒီဟလာဒီသူတို့တော်လိုင်းရေးတဲ့ပါတယ်ဘာညာသူထိုင်းကိုပြေးသွားပြီးနောက်ပိုင်းမှာမြတ်ကျော်ကအခုတကောင်ဝယ်ထားတာကားတစ်စီးရှိတယ်စိုက်ကယ်တစ်စီးရှိတယ်နော်ဟိုတယ်မှာနေတယ်အိမ်ကားနေတာမဟုတ်ဘူးမြတ်ကျော်ကဆိုအဲ့ဒီပတ်စံတွေကဘယ်ရရတယ်လဲပြောရလို့ရှိရင်ဒီသူတို့အန်ယူဂျီအုပ်စုတွေထဲမှာအတိအကျစီးသားခံထားရတယ်အဲ့ဒါဘာလဲဆိုရန်ကုန်ကလာပြီးတော့အန်အေဒီနဲ့နှီးဆက်တဲ့လူတွေကပြောရရင်ဘယ်လိုခေါ်မလဲစီဘူးထောပတ်စားပြီးတော့ဒီကြားသမျှပတ်စံအားလုံးကိုသူတို့အချင်းချင်းကြားတွေပဲဝင်ခါရတယ်အဲ့လိုမျိုးပဲねဟလာတခြားနေရာနေပြီးတော့ဗျာဥအရေးချင်းဖြစ်မှပါလာတဲ့လူငယ်တွေရှိတယ်လူတော်တွေရှိတယ်ဒီလူငယ်တွေလူတော်တွေကြတော့ဟုတ်ပြီသူတို့ねအတူတူပဲPDF ဆိုပြီးဖွင့်လိုက်ကြတယ်။ KNU စခန်းတွေရောက်သွားတယ်။ဒါပေမဲ့အဲ့ဒီလူငယ်တွေကစီတားခံထားရတယ်။ခင်�ျအဲ့ဓာရီကိုတကယ်သိကြည့်ခင်ဗျအဲ့မှာနိုင်နိုင်အောင်တို့ဘာလို့ပြောတဲ့စကားကြီးနားထောင်ကြည့်။အဲ့နိုင်နိုင်အောင်ဆိုတဲ့သူကလေပြောရရင် तू ကလည်း anti NL ပဲ။ OD မြမပြီမှာရှိတဲ့ကောနော်ဒီကောင်လေးဒီမပြေးခင်တဲ့ကောဒီရေခင်းကြီးမဖြစ်ခင်တဲ့ကောနိုင်နိုင်အောင်တို့ဘာလို့က तू ကပြောရရင် NL ရဲ့ဆန့်ကျင်ဘက်ကိုရှိတယ်။ဒါပေမဲ့သူတို့ကဟာလားတခြားလှုပ်ရှားမှုတွေတော့လုပ်တာပါဗျအနယ်ဒီမဟုတ်တဲ့လှုပ်ရှားမှုတွေလုပ်တယ်ဒါပေမဲ့အဲ့နိုင်နိုင်အောင်တို့အုပ်စုတွေလည်းသူတို့ကဒီ PDF ဆိုပြီးထွက်ပြေးသွားပြီးတဲ့နောက်မှာအဲ့ဒီဒီမှာတလုံးတစ်ခဲတည်းရှိနေတဲ့အနယ်ဒီအုပ်စုတွေဟာလာဥမာနဲ့ထားပါဗျကျွန်တော်ပြောပြမယ်အခုဟာလာသူတို့ဗာလဲအွန်နင်းဗာလဲကာကွယ်ရေးဝန်ကြီးလုပ်နေတဲ့ရီမွန်တို့အုပ်စုတွေဇော်ဝီဆိုးတို့အုပ်စုတွေပန်ဆယ်လိုတို့အုပ်စုတွေနောက်ပြီးတော့စင်ကာပူကနေပြီးတော့ဟာလာစင်ကာပူကဥပါရေချမ်းစင်လုပ်နေတဲ့အုပ်စုတွေသူတို့ကအရင်တည်းကတစိတဲတညာနဲ့ရာသနာပတ်စံအားလုံးကိုကိုရကိုယူလုပ်တာတဖြည်းဖြည်းသူတို့ဘွားတွေမြင်လာအဲ့ကျွန်တော်ပြောပြမယ်စင်ကာပူရေချမ်းစင်ဆိုတဲ့အမျိုးသမီးကကျွန်တော်တို့နဲ့တရက်ကွက်ထဲနေတာတရက်ကွက်ထဲနေတာကျွန်တော်တို့နဲ့သူတို့အကြောင်းကျွန်တော်တို့ကောင်းကောင်းသိတယ်ကောင်းကောင်းသိတယ်သူ့မောင်ဆိုရင်ဘိန်းစားပြီးတော့ overdrop ဖြစ်ပြီးတေသွားတာကျွန်တော်တို့နဲ့ပေါ်တာဒါဒီအဲ့စင်ကာပူရေချမ်းစင်ကအဲ့ဒီအမျိုးသမီးဆိုရင်ဟိုပြောရရင်ဗျာဟိုကျွန်တော်တို့တော်တော်လေးကံကောင်းလို့ကျွန်တော်တို့နဲ့အမျိုးမတော်လိုက်တယ်လို့ပဲထားလိုက်ပါတော့သူကောင်းကောင်းသိတယ်เนาะကျွန်တော်ပြောပြကျွန်တော်လည်းသူတို့ကောင်းကောင်းသိတယ်ကျွန်တော်ပြောပြဒီအနည်းလောက်တဲ့အချိန်မှာဒီဟလာဒီသူတို့ဒီဗါလေတော်လိုင်းရေးဆိုတာကြီးဖြစ်လာတဲ့အချိန်မှာဒီမျိုးသမီးကစောက်ရမ်းရှာပတ်စံရှာခင်ဗျာအခုဆိုရင်ရွှေကိုထဲလဲဝတ်တဲ့အဆင်ရောက်သွားပြီဒါခင်ဗျာလေ့လာကြည့်ပါခင်ဗျာသိလိမ့်မယ်ဒီစော်လေးကဂျီမီတို့နဲ့ပိုရင်းနေတယ်ပေါ့ဗျာထားပါတော့ဆိုတော့ဒါတွေကိုအဲ့ဒီတက်မတော်စီဒီယန်မှာဆိုတဲ့ဘူကြီးတွေပါရတဖြည်းဖြည်းသိလာသိပေမဲ့ခင်ဗျာတက်မတော်ကဝဲထရိတ်လုတ်ပေးလိုက်တာနော်ဝဲထရိတ်လုတ်ပေးလိုက်တာဖြစ်တဲ့အတွက်အရန်နှုတ်လို့အရန်တော့အခုလက်ရှိနေထားမှာဒီဟလာ CDM ဘူကြီးလုံနေတဲ့ထက်မြတ်တို့ဒီနေမျိုးစင်တို့နေမျိုးစင်ဆိုတော့တခါမှတုံးမခုဘူးလေ။ तू ကမြေပေါ်မှာပဲလာဟုတ်တယ် तू ဟော်လန်တို့ဘာလို့လာဘူးလေကျွန်တော်နဲ့လည်းအင်တာဗျူးဘူးလေနေမျိုးစင်တို့။ဒါပေမဲ့သူတို့ကဒီလက်နက်ကင်လောကကြောင်းသူတို့မသိဘူး။သူတို့ထင်တာကစာအုပ်ထဲမှာဖတ်ဘူးလေဟလာချီကွေရာဘာရာတော်လိုင်းကြီးလို့လို့ကက်စတိုတော်လိုင်းကြီးလို့လို့သူတို့ကထင်တာတကယ်အားလုံးကလူတော်တွေလူကောင်းတွေဖြစ်ကြလိမ့်မယ်လို့ထင်တာ။တကယ်သွားတွေ့တဲ့အချိန်မှာအရမွေးကရင်တနက်နဲ့ချိန်တာလို့ဟုတ်လားအရမွေးဟောဗမာဆိုတော့ဘယ်ကောင်လဲမင်းလဲဘာလဲညာဆိုငါနဲ့ကင်တုတ်ခံရတာလို့ဒါမျိုးတွေဖြစ်လာတဲ့အခါကျတော့သူတို့တွေခမစိတ်ထဲမှာကြည်နေရထင်လို့လားမကြည်ဘူးဒီအဲ့စီဒီယန်ထက်မြက်တို့ဘာလို့ဟောအဲ့တော့ဓာရီအကုန်လုံးကိုဇွဲကိုပြောပြမယ်ဇွဲကိုပြောပြတဲ့အချိန်မှာဇွဲကပွင့်လင်းပြောရင်ဟိုလူငယ်ဖြစ်တဲ့အတွက်ကျွန်တော်ခုနပြောလို့စိတ်မထိန်နိုင်ဘူးစိတ်မထိန်နိုင်တယ်သူလဲတကယ်ကြုံရတာလीအဲ့ဇွဲကိုလည်းပြောရရှိသေးတယ်။ဘာလဲလဲအန်ယူကြီးလေဘယ်နေရာမှာနေတာလဲတဲ့။အန်ယူကြီးဆိုတော့ဘယ်နေရာမှာနေရလဲဆိုတော့တခါခင်ဗျားဒီအောင်ဇွဲဇွဲအဲ့ကလေးလေးအဲ့ကောင်လေးလိုက်လွှင့်တာခင်ဗျားတို့ကြားဘူးလိမ့်မယ်။နော်ကြားဘူးလိမ့်မယ်။အဲ့ဒါကိုကျွန်တော်တေချာဖြတ်ပြီးကျွန်တော်ပြန်ပြီးတော့လူတွေကိုကျွန်တော်ပြန်ပြထားတာခင်ဗျားတို့ကြားဘူးလိမ့်မယ်။ဘယ်နေရာမှာနေရလဲဆိုဒီမြောက်ကြီးတိုက်ပွဲပြီးတဲ့အချိန်မှာဘလောက်ထိဖြစ်လိုက်လဲဆိုလို့ရှိရင်နော်ဘလောက်ထိဖြစ်လိုက်လဲဆိုလို့ရှိရင်ကျွန်တော်တို့ကြားရတဲ့သတင်းကဒီ KNU တို့အဲ့ဒီရေမွန်တို့ကတေဝါတဲ့ PDF တွေကိုလိုင်းမော်တက်မလာအောင်အစုလိုက်အပုံလိုက်မီးရှို့ပြီးမြုပ်ခိုင်းလိုက်တယ်အဲ့ဒါတွေကိုလည်းဇွဲတို့ကမကျင်တော့တင်းတင်းရှင်းရှင်းနဲ့တင်ရမယ်ဆိုဒီကောင်နဲ့အဲ့ကိစ္စတွေကိုလည်းတင်တာကျွန်တော်အဲ့ကွန်မန့်တွေလိုက်ဖက်ကြည့်သူတို့ကွန်မန့်တွေလိုက်ဖက်ကြည့်ကွန်မန့်တွေလိုက်ဖက်ကြည့်တော်တော်များများကသူတို့အတိအကျရေးထားတာရှိတယ်တချို့ကသူတို့နဲ့နီးစည်းစက်နေခဲ့တဲ့လူတွေဖြစ်လိမ့်မယ်အဲ့တော့ဘာဖြစ်လာလဲဆိုတော့သူတို့ကလူငယ်တွေဖြစ်တဲ့အတွက်တိတ်မနိုင်ခဲများဖြစ်လာခင်ဗျားစဉ်းစားကြည့်ပြဟာလားအိုပြောရရင်ဒီလိုအခင်းချင်းကြီးတွေမှာကျွန်တော်တို့ပြောဆိုရနှစ်ဖက်လုံးမှာအခွေသမားရှိတယ်နော်နှစ်ဖက်လုံးမှာနှစ်ဖက်လုံးသာလောက်ပဲတော်လန်ရေးပါဆိုတဲ့အုပ်စုတွေမှာလည်းအခွေသမားရှိတယ်လို့ဒီဘက်မှာဟာနိုင်ငံတော်မှာလုံနေတဲ့တကယ်ဝင်နေနေပါလေအခွေသမားရှိတာပဲရသနာအိတ်သေးထည့်မယ်ဆိုရင်
ဒါပေမဲ့တပတ်ကအခွင့်အရေးသမားကစီလုံးဘောင်လို့အခွင့်အရေးယူလို့ရတယ်။ဒါပေမဲ့နိုင်ငံတော်မှာကြတော့ဟုတ်လားတကယ်အဲ့လားနိုင်ငံတော်မှာတကယ်အစိုးရနဲ့တကယ်ဝန်ကြီးတွေမှာဒီလိုသွားတဲ့ခါကြတော့အခွင့်အရေးသမားတိတ်လွတ်လပ်လို့မရဘူးဗျဒီဘက်မှာကြတော့ဟိုဘက်မှာကြတော့ခင်ဗျာတနတ်များများရှိတဲ့ကောင်ကဘယ်ရင်လीတနတ်များများရှိတဲ့ကောင်ဘယ်ရင်အဲ့တော့သူတို့ကိုကြော်လာမဲ့ကောင်အားလုံးအကုန်
ကင်းယူတက်မှာခုနှစ်မှာဟုတ်လားကျွန်တော်ခေါ်တယ်မတန်းရိုက်ပြပါဆိုခေါ်လို့ကျွန်တော်တော့ရိုက်တယ်တော့ရိုက်မှာအင်တာဗျူးပါညာပြောအဲ့ကင်းယူတက်မှာခုနှစ်မှာနေဘူးတဲ့ចောင်းသားခေါင်းဆောင်ကိုယ်တိုင်ကျွန်တော်ပြောပြအဲ့လူကဩစတြေးလျမှာရှိတယ်အခုအဲ့လူနဲ့ကျွန်တော်ဓာတ်ပုံတွေအဲ့ဓာတ်ပုံတွေကိုပြောက်ပုံမှာထားပါတော့အဲ့လူကလက်ရှိဩစတြေးလျမှာနေနေတယ်သူတို့ဩစတြေးလျနေလာကြတယ်အဲ့လူတွေဒါတော့သူပြောပြတယ်ခမရတဲ့ចောင်းသားတွေအကုန်လုံးဘန်ကောက်တက်ပြေးတာလက်ကားတက်ပြေးတာမဟုတ်ဘူးတဲ့ကင်းယူကခမရတနေ့ကိုတယောက်နှစ်ယောက်ထောက်လိုက်ဆိုပြီးတက်တက်ပြစ်တာနောက်ဆုံးကျွန်တော်တို့ဈေးဝယ်ထွက်မယ်ဆိုပြီးတော့ဒိုးပြီးတော့ကျွန်တော်လုံးဝပြန်မလာဘူးအဲ့လူပြေးရတယ်ဒါအရင်ကတော့လက်ရှိအနေထားမှာဒီတက်ဆယ်သဆိုလိမ့်မယ်ဒီတက်ဆယ်သဆိုလိမ့်မယ်အဲ့တော့ပြောရလို့ရှိရင်လက်ရှိအနေထားမှာဒီဇွဲနှုတ်ထွက်သွားတာဟာဇွဲနှုတ်ထွက်သွားတာဟာ the beginning of breaking မယ်ကျွန်တော်ပြောချင်တာဒီ PDF တည်တဲမှာဇွဲကိုလက်ခံတဲ့လူငယ်တွေကလေးအများကြီးရှိတယ်ကလေးအများကြီးရှိတယ်အဲ့တော့ဒီကလေးတွေအကုန်လုံးကလည်းအဲ့အပေါ်ကအန်ယူဂျီပါတို့ KNU ပါတို့ဆိုပြီးတော့လုံနေတဲ့ကောင်တွေရဲ့အစ္စတတွေကောင်းကောင်းသိလာအဲ့လိုပဲတစ်ဖက်ကိုအခုရောက်သွားတဲ့ဟာလာ CDN တကြက်ကြီးတို့ CDN ဘူကြီးတို့ကလည်းသူတို့သဘောပေါက်လာတယ်သူတို့သဘောပေါက်လာဘာလို့သဘောပေါက်လာလဲဆိုတော့ငါတို့ထင်ခဲ့တဲ့ဒန်းတို့ညီမကြီးဆိုတာဒီနေရာမှာမရှိပါတော့ဆိုတာသူတို့သိလာခင်ဗျအဝေးကြီးမပြောနဲ့မင်းမောင်ဝန်းလိုကောင်မျိုးတော့ပေါက်ကွဲတယ်ဗျာဟလာတော့ခင်ဗျားတို့မှာပါလေကျွန်တော်တို့ရင်ကိုရဲ့ဒါကြားပေါက်လို့ကောင်းမျိုးတော့ဟာတဲ့ညီမချင်းဆိုတာဘယ်နေရာမှမရှိဘူးလေဒီလောက်ဖြစ်လာတယ်ကျွန်တော်ပြောတဲ့သဘုံနေရာသဘုံဟာသဘုံပဲသဘုံဟာအခုဒီဟာကပြောရရင်ဟိုဒီကြားပြူစစ်ချောင်းကစစ်ချောင်းမူဇွဲနှုတ်ထွက်လိုက်တာဟာမကြခင်မှာအဲ့ဒီ PDF အုပ်စုတွေကြားမှာဟလာဒီပြောလို့ရှိရင်အနေကို CDN ဘူကြီးတွေဘုံမှုတွေရှားမှာဟိုပြောရရင်လုံကြံမှုတွေဖြစ်လာနိုင်တယ်ဒါကျွန်တော်မြင်လာတာပြောနော်တယောက်နဲ့တယောက်လုံကြံမှုတွေတက်ဖြတ်မှုတွေအချိန်မဲဖြစ်လာနိုင်တယ်လို့ကျွန်တော်သုံးသပ်လို့ရတယ်အဲ့ဒီထဲမှာပြောရရင်အလေဆုံးကရဲမင်းပဲရဲမင်းကအဲ့နေရာမှာဒီဟာကြီးတွေမဖြစ်ခင်တည်းက KNU နဲ့ထိုင်းရှားမှာသူကကျင်လက်ကျစားနေတာနောက်ဆုံးပွင့်လင်းပြောရရင်ရဲမင်းက Devil Down ဖြစ်နိုင်တယ်ဒါကျွန်တော်တွက်နေတွက်ကြည့်တာတွက်ကြည့်တာတွက်ကြည့်တာဇွဲတို့ဘာတို့ကပွင့်လင်းပြောရရင်အရင်ယူသားတယ်ဒီဒီကြားပြစ်စစ်ကြောင်းကဇွဲတို့ဘာတို့ကအရင်ယူသားတယ်ခင်ဗျစဉ်းစားခင်ဗျကြည့်နိုင်ရင်တော့ခင်ဗျတို့ဖြစ်ပုံလေခင်ဗျကြည့်အခုလက်ရှိမှာလာဒီထက်မြက်တို့ဘိုးကြီးထက်မြက်တို့ဘာတို့သူတို့သဘောပေါက်လာပြီသူတို့လုံးတာလုံးနေတာသူတို့ဒီလုံးတွေမလုံးချင်တော့ကျွန်တော်ထင်တယ်သူတို့တွေလေတနိုင်ငံငံကိုအဆိုင်လိုက်ရှောက်ပြီးတော့သူတို့လေပြေးမှာအကုန်ပြေးမှာအကုန်ပြေးမှာအဲ့တော့ကျွန်တော်ပြောချင်တာအခုခလာဒီဇွဲကနှုတ်ထွက်သွားပြီဖြစ်တဲ့အတွက်ဇွဲနဲ့တစ်ချိန်လုံးကပေါင်းခဲ့ကြတဲ့နောက်လိုက်ကောင်လေးတွေဘာတွေကခုနပြောတယ်ဟဟလာဗါလဲသူတို့ဗါလဲဟိုနေမော့စစ်ထောက်ချုပ်ဒုစစ်ထောက်ချုပ်ဆိုတဲ့လူမလျှော့ဘူးလို့မပြောနိုင်ဘူးအားလုံးကတနတ်တွေကင်ထားတဲ့နေရာစီကန်းလုံးဝမရှိဘူးတနတ်တွေကင်ထားတဲ့နေရာ KNU တွေထဲမှာသူတို့ထဲကလူတွေလည်းအများကြီးလူပေါင်းဝခံထားရမှာပဲ KNU တွေလည်းလူပေါင်းဝတော့ចောင်းသားတွေလည်း ABD တွေတုန်းကလည်းလူပေါင်းဝခံတာပဲ KNU ပဲရောက်တဲ့လူက KNU ကလူပေါင်းဝတယ်ဟိုက KIA ပဲရောက်သွားတဲ့မြောက်ပိုင်းဆိုတဲ့ဖွဲက KIA ကလူပေါင်းဝတယ်ចောင်းသားကြိုက်တဲ့နေရာခံပဲအခုကအရင်တော့လူចောင်းသားမို့လို့ PDF ပေါ့ဗျာအဲ့တော့ PDF ဆိုရဲကောင်လေးတွေကခမ်းရမှာပဲခမ်းရမှာဒီ KNU ရဲ့ရောက်တဲ့ကလေးတွေခမ်းရမှာပဲခင်ဗျာတေချာဘောက်ခမ်းရမှာဒီဇွဲဆိုတာနောက်ဆုံးလုံးလုံးကိုသူစိတ်ဒုံလုံးချပြီးတော့နှုတ်ထွက်လိုက်တယ်လို့ကျွန်တော်တို့ဒီလိုသဘောရတယ်ဒီလိုသဘောရတယ်ကျွန်တော်ပြောချင်တာအဲ့တော့ကျွန်တော်တို့တွေ့ကြည့်တာကဇွဲလို့ဟုတ်လားတကယ်အခြေအနေမှန်ကိုသိသွားတဲ့လူငယ်တွေအများကြီးထွက်လာနိုင်သေးတယ်လို့အများကြီးထွက်လာတယ်ကျွန်တော်ဟိုဘက်ဒီဘက်ကျွန်တော်ပြောတာမဟုတ်ဘူးသူတို့ဒီအခြေအနေမှန်ကိုသူတို့သိသွားမယ်ဗျာဒီအခြေအနေမှောင်တိသွားမှာကျွန်တော်ကဒီကလေးအနေနဲ့ဟိုဘက်ဘူးပါဒီဘက်ကကျွန်တော်ဒါမပြောဒီလောက်ဝင်ဖြစ်တဲ့ကသူတို့ကကြိုက်တဲ့ဘက်နေကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်တို့ပြောချင်တာကျွန်တော်တို့ပြည်သူတွေကိုပြောချင်တာနိုင်ငံတော်အစိုးရနဲ့တပုံကိုဘလို့ခွဲမလဲဆိုတာအဲ့ဒီမှာအဲ့လိုခွဲရတယ်ပြည်သူဆိုတော့ကိုလိုကိုလိုမဲ့သွားမဲ့လာမဲ့ဒီတပုံဆိုတဲ့လူအုပ်စုနဲ့ခဏပဲဆက်ဆံရတယ်သူတို့မသိကြဘူးလေသူတို့မသိကြဘူးဒါပေမဲ့တပုံကတပုံပဲလို့ကျွန်တော်ကပြည်သူလူထုကိုအဲ့ message ပေးချင်တာကျွန်တော်တို့အဲ့နေရာကြီးရောက်တော့ခင်ဗျာကြည့်တယ်ဟာအားလုံးကပြောရရင်သူတို့လေဘယ်လိုခေါ်မလဲဟိုနေ့မဲ့ဗျာနီးစက်ရပဲခင်ဗျာသူတို့ကဆရာမွေးထားရတယ်
သူတို့ရှိမှကြောက်တပည့်မွေးလို့မရဘူးအဲ့မဲဆောက်တို့ပါလို့မဲဆောက်တစ်ခုလုံးကပြောရရင် KNU KNU ထောင်လိုင်းကထိန်းထားတာပဲနော် KNU အုပ်စုတွေကထိန်းထား KNU နဲ့ကလာအုပ်စုတွေပေါ့နော်ဒီခွန်ရှိချောက်အုပ်စုတွေပေါ့ခွန်ရှိချောက်အုပ်စုတွေလည်းတော့ထိလို့မရဘူးခင်ဗျ KNU ကတော့ကြောက်ရတယ်ခွန်ရှိချောက်အုပ်စုတွေကိုမဲဆောက်မှာကျွန်တော်ပြောတာမဲဆောက်မှာခင်ဗျအဲ့လိုမျိုးမဲဆောက်မှာ KNU ကလာမှလေးအများကြီးပဲဒါထားပါဒါနောက်မှမထားပါအဲ့တော့ဘာဖြစ်လဲဆိုတော့အဲ့ဒီမှာရှိတဲ့ဘယ်သူမှဆရာတပည့်မရှိတဲ့လူတွေကဆရာမွေးရတယ်ဆရာမွေးမတော်ရင်လည်းအဲ့ဆရာပြုတ်ပြီဆိုရင်အဲ့ဆရာနဲ့အတူအလျှော့ခံရတာအများကြီးပဲအဲ့လောကအယမ်းရှုပ်တယ်အဲ့လောကအယမ်းရှုပ်တယ်ခင်ဗျာကျွန်တော်ကောင်းကောင်းကျွန်တော်သွားတာနေရ3ရက်လောက်သွားရှင်ကျွန်တော်အများကြီးလေ့လာဘူးဟာလို့ဒီလောကကနိုင်ရစားလောကလို့တကယ်တော်ရင်းဥပဒေသုံးတဲ့လောကလို့သူတို့အပေါ်မှာတော့ဟာဟိုဟိုမှာဘာညာဘာညာဟောဗျာဒီခင်ဗျားတို့ဒီမီဒီယာတွေတွေထွက်လာတဲ့ဟာဟာအေးဟာဟုတ်တယ်ဘာညာဘာညာဒါပေမဲ့အောက်ခြေမှာဖြစ်နေတာအများကြီးပဲခင်ဗျားတို့ခနေ့တော့ကြားလိုက်မယ်2013လောက်တုန်းက2013လောက်တုန်းကအဲကရားဘက်မှလာမသိဘူးမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများညီလာခံလို့သူတို့ဘာလို့လောက်ကြတယ်เนาะဒေါ်စုကြီးလက်ထက်မှာဟမ်2018လောက်မှာပြောတာ2018လောက်ဒေါ်စုလက်ထက်မှာလောက်ကြတယ်လောက်တဲ့အချိန်မှာကြံတဲ့ဟာတိုင်းရင်းသားចောင်းသားများအဖွဲ့ဘာလို့ကနေပြောမြန်မာចောင်းသားညီလာခံကောင်းကောင်းတွေမောင်းထုတ်တာအဲ့ဒါသူတို့နဲ့အတူတူပဲเนาะပြောရရင်သူတို့လည်းဟာစေစိုးရောက်မကြိုက်ဘူးပါညာဆိုရယ်စိတ်ကန့်ရှိတဲ့ကလေးတွေပဲမြန်မာចောင်းသားတမကအဖွဲ့အကလေးတွေကိုမောင်းထုတ်တာကျွန်တော်ပြောချင်တာဘာကြောင့်လဲဆိုတော့ကျွန်တော်ကဟိုပြောရရင်ဟိုတော်တော်များများအဲ့ဘက်တီတော်တော်များများရောက်ဘူးလေအဲ့ကလူတွေဟဲ့လားအဲ့ကနေပြီးတော့ဒီဟော်လန်တို့ဘာတို့ပြေးလာတဲ့လူတွေတော်တော်များများအောင်လေကျွန်တော်စကားပြောဘူးလေစကားပြောဘူးတဲ့ခါကျတော့အဲ့နေရာတွေကဥက္ကလဇွဲတို့ဘာအောင်နေနေနေရာတွေခုနပြောတဲ့ဘူကြီးထက်မြတ်စီဒီယံဘူကြီးထက်မြတ်တို့ဘာအောင်နေနေနေရာတွေကနိုင်ရစားခမရတနက်တက်လက်ရှိရင်ခမရတနက်၅လက်ရှိတဲ့ကောင်ခမရကိုနိုင်မယ်တနက်၅လက်ရှိတဲ့ကောင်တနက်၁၀လက်ရှိတဲ့ကောင်ကိုနိုင်မယ်အဲ့ဒါမျိုးနေရတယ်ဒါကြောင့်မို့ဒီဇွဲကြားပြုစီကြောင်ကဇွဲနှုတ်ထွက်သွားခြင်းဟာအစပဲဖြစ်လိမ့်မယ်လို့နော်ကျွန်တော်ဒီလိုသုံးသပ်ခြင်းတယ်ကျွန်တော်ဒီလိုသုံးသပ်ခြင်းတယ်ဒါလေးကိုကျွန်တော်သုံးသပ်ခြင်းလို့ပါနော်ကျွန်တော်ဟိုတခြားအုပ်စုတွေပါညာသူတို့ပြောကြဆိုကြရတယ်ကျွန်တော်တို့ကြားပါတယ်ဒါကတော့သူတို့ပါသူတို့ဒါတမျိုးပေါ့ဗျာကျွန်တော်တို့ကတော့တခြားတစ်ဖက်ပေါ့အဲ့တော့ကျွန်တော်နောက်တစ်ခုကနိုင်ငံသားတွေမဲ့သွားလိုက်မှာ။ဘာလို့မြန်မာသတင်းပတ်မှာဒီတစ်ပတ်ကကျွန်တော်တို့ဟိုနေမို့နော်။ပြောင်းစုငြိမ်းချမ်းရေးပါလိုက်။ဟို UPD UPDCG UP အဲ့ဟိုနေမို့နော် UPDCG အဲ့ကနေအဲ့ဟာကကျွန်တော်သုံးသပ်ပြီးသွားပြီဖြစ်တဲ့အတွက်နော်။ကျွန်တော်မနေ့ကကျွန်တော်သုံးသပ်ပြီးသွားတယ်။သူတို့ကဒီနေ့